အားလုံးမင်္ဂလာပါ UK Messi ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချాంပီယံပြိုင်ပွဲတីအားလုံးမင်္ဂလာပါ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လီယိုမက်ဆီက Paris Saint-Germain အသင်းနဲ့စာချုပ်သက်တမ်းတိုးမယ့်ကိစ္စကိုစဉ်းစားလျက်ရှိပြီးတော့သူ့အနေနဲ့နောက်ထပ် option တခုကိုရွေးချယ်ဖို့ရှိတယ်လို့ Catalan Media တွေမှာဖော်ပြထားတယ်။ BSH ကနေလီယိုမက်ဆီကိုစာချုပ်တည်ကမ်းလန်းထားပြီးဖြစ်တယ် bigade ကဘာဖလားပြိုင်ပွဲအချင်းပါနေတဲ့ December color အတွင်းမှာ Messi က PSG နဲ့တတ်တန်းတိုးဖို့နှုတ်အားဖြင့်သဘောတူထားပြီး PSG ရဲ့ project အခြေအနေတွေအလုံးကိုစဉ်းစားနေတဲ့အတွက်လက်ရှိချိန်မှာတတ်တန်းတိုးမလားမတိုးမလားမသေချာပဲဖြစ်နေတဲ့အချိန် Paris Saint-Germain ရဲ့နီးပြခရစ်စတိုဘားဂူတီယေ ਨੇ အသင်းရဲ့နီးစနစ်အကြံပေးကတော့စာချုပ်တတ်တန်းအများဆုံးတိုးနိုင်ဖို့ကြိုးပမ်းနေရှိတယ်တစ်ဖက်မှာ Catalan Media တကူရဲ့အဆိုအရ လီယိုမက်ဆီဟာ FC ဘာစီနားအသင်းကိုပြန်လာဖို့စဉ်းစားနေပြီးလဲပေါ်ပြထားတယ်။တကယ်လို့များဘာစီနားအသင်းရဲ့နီးပြဂျာဗီကသူ့ကိုပြန်ခေါ်ဖို့ကြိုးစားတာနဲ့မက်ဆီဟာဘာစီနားအသင်းကိုရွေးချယ်ဖို့အသိစိတ်လို့ဆိုပါရတယ်။ပြီးခဲ့တဲ့ရက်ပိုင်းကမက်ဆီရဲ့ဖခင်ဖြစ်သူကစော်ရီးယားအရေးပါကိုတွားရောက်ခဲ့တဲ့အတွက်စော်ဒီလီတွေကမက်ဆီကိုခေါ်မယ်ဆိုတဲ့သတင်းတွေတက်နေလို့တနေ့လောက်ခါယူရို820အထိပေးတဲ့သတင်းတွေလည်းထွက်နေတယ်။ဒါပေမဲ့လေ ဘားစိုနာရဲ့ဥက္ကဋ္တိလာပိုတာကတော့မက်ဆီကိုပြန်ခေါ်မယ်ဆိုရင်အခွင့်အရေးတွေအလုံးကသူတို့ဘက်ကရှာဖွေဖို့ရှိလို့ဘားစိုနာအသင်းကိုလီယိုမက်ဆီပြန်လဲရွေးချယ်နိုင်ပွဲရှိတယ်လို့ပေါ်ပြထားတယ်။ PSG အသင်းဘက်ကကီလန်အမ်ဘာပီကိုဆက်ထိန်ထားနိုင်ဖို့လေကြိုးပမ်းနေစေဖြစ်တယ်။ပြည်တွင်းမီဒီယာတွေကတော့အမေမာရဲ့မက်ဆီရဲ့အမ်ဘာပီရဲ့၃ယောက်ထဲကတစ်ယောက်ယောက်ကိုရောင်းထုတ်ဖို့ပြင်ဆင်ဖို့တောင်းဆိုထားတယ် နီမာက2024စာချိုးအရာအတင်းကထွက်ခွာမှာတော့မက်ဆီနဲ့အမ်ဘာပေကြားမှာတရယောက်ရောက်ဖြစ်နေတယ်လို့အမ်ဘာပေကိုတိုင်ကလည်းရီယယ်မက်ထရစ်အသင်းကို2024မှာပြောင်းရွှေ့ပွဲရှိတယ်လို့ပေါ်ပြထားတယ်ရီယယ်မက်ထရစ်အသင်းရဲ့နည်းပြခါလိုအန်ချယ်လိုတီကလက်ရှိအချိန်မှာကလပ်သင်းဘက်ကသူ့ကိုယုံကြည်မှုအပြည့်ဝပေးနေစေဖြစ်တဲ့အတွက်သူ့ရဲ့ယာတုကိုစိတ်ပူမှုမရှိဘူးလို့ဆိုတယ်ဒါပေမဲ့လည်းသူ့ရဲ့နည်းပြဘဝကုန်ဆုံးချိန်မှာမက်ထရစ်မှာကုန်ဆုံးကျင်တယ်လို့ဆိုထားပေမဲ့မက်ထရစ်ကသူ့ကိုနှစ်အနေငယ်လို့ရင်းနှီးငဲနေတရှိပါ နှစ်ပေါင်းများစွာလူကြီးနှစ်ပေါင်းများစွာသိရှိမယ်ဆိုပြီးတော့သူ့ရဲ့အနာဂတ်နဲ့ပတ်သက်လို့ထုတ်ဖော်ပြောကြားခဲ့တာပါ Real Madrid အသင်းက Marco Asensio ကိုစာချုပ်တိကာလန်းထားမှုကိုကစားမဘက်ကညှင်းထားစေဖြစ်တယ်။အခုလောလောဆယ်အဲဒီ Asensio ကသူ့ရဲ့အနာဂတ်ကိုစဉ်းစားနေစေဖြစ်တယ်။စော်ပိုင်းတုံးကသူ့ရဲ့အေဂျင့်ဖြစ်တဲ့ Jorge Mantesta က Barcelona အပါအဝင် Premier League ကလပ်တီနဲ့ Serie A ကလပ်တီကိုကာလန်းထားတာတွေလည်းရှိတယ် ဒါပေမဲ့လည်းလက်ရှိချီနီးယားအစန်စီယိုကအနာဂတ်ကိုရာဒီကုံစာချုပ်တက်တန်းကိုဆိုးမှာပဲဆုံးဖြတ်ဖို့ရှိတယ်လို့ဆိုတဲ့ဘာစီလိုနာအသင်းရဲ့ ကစားမအတွေကတကယ်လို့အများလီယိုမက်စီဒါသူတို့အသင်းကိုပြန်လာခဲ့ရင်လောကလာဆာရှိုးယူဖို့အသင့်ဖြစ်နေတယ်လို့ဆိုထားတယ်။ဂျူပီမ်ဆာချူဘူစကက်နဲ့ဂျော်ဒီအယ်ဘာအပါအဝင်ကစားမအတွေအများစုတဲ့ကမာအန်ထွီတက်စတီကန်တို့ကလေသူတို့အနေနဲ့လောကလာဆာရှိုးရဖို့ပြင်ဆင်နေတယ်လို့လာဆာရှိုးယူဖို့လက်ကအင်ကိုကူညီဖို့အသင့်ရှိတယ်လို့ဆိုပါတယ်။ဘာစီနားအသင်းကတွင်လက်ကစားပါဖရန်ကီတီယောင်းကိုရောက်ထုတ်မယ်ဆိုတဲ့သတင်းတွေကိုညံဆန်ထားလို့တီယောင်းကိုတိုင်ကဒီကလပ်ကိုလုံးဝဆွန့်ခွာသွားမှာမဟုတ်ဘူးလို့ဘာစီနားရဲ့တွင်တစ် လက်တီသောတဲ့ကပ်နောင်းရဲ့အသင်းပြန်လေတီဆောက်တဲ့အချိန်ထိ FC ပါဆိုနာသင်းမှာဆန်းနေတော့မှာဖြစ်လို့ကလပ်ကလည်းသူ့ကိုရောင်းချဖို့တိလဲငွေလိုအပ်မှောက်တဲ့အတွက်ဒီသင်းမှာပဲကာလာရှိစာစက်စားမယ်လို့ဆိုထားပါတယ်အက်ထလက်တီကိုမက်ဒရစ်အသင်းကဒီဂိုဆင်ပီယိုနီဆက်ရှိခဲ့ရင်သူတို့အနေနဲ့အပြောင်းလဲတွေများစွာလုပ်ဖို့ပြင်ဆင်ထားတယ်အထူးသဖြင့်ဒီကိုအနေနဲ့လူရတီမှာတိုက်စစ်မှုတွေကိုရောင်းထုတ်ဖို့ပြင်ဆင်နေသလိုအသင်းရဲ့ပြင်ဆင်ပြောင်းလဲမှုတွေကိုအသင်းအုပ်ခရာဖြစ်သူကအကောင်းဆုံးပန်းပိုးပေးသွားမယ်လို့ဆိုပါတယ် Giovanitas Anini เนี่ยทีนี้ยาที่ยุโรปพาร์เลย์เปลี่ยนไปหาตัวเยอร์นัมเบอร์1ทาร์เก็ตဖြစ်တယ်လို့ဆိုလိုက်တယ်အထူးဖြင့် Matt Allegri ကยุโรปพาร์เลย์ပြိုင်ပွဲမှာแชมเปี้ยนဖြစ်မှာ ਉਯੋਪਾਟਿਆ ਬੀਅਲੀਪੀਆ ਬ ວກ ਨੂੰ ဝင် ਕੁਇ ਜਾਮਾ ဖြစ်တဲ့အတွက် ਦੀ ပြိုင် ਪ ွဲက ਤਰੂ ရဲ့ ਨੰਬਰ 1 ਊਜ਼ਾਪੇ ပြိုင် ਪ ွဲဖြစ်တယ်လို့ ਸੋਚཐਾਬਾਰੇ AC ਮਿਲਾਨ ਅਤੀਨ ਯੇ ਨੀਪਿਆ ਫਿਓਲੀਗਾ ਇਟਲੀ ਕਲੱਬ ਤੇ ਤੂੰ ਤੀਨੇ ਟਿਚਾਂ ਨੇ ਚਾੜੇ ਅਚੇਮਾ ਤਰੂ ਅਤੀ ਅਨੀ ਨੇ ਚੈਂਪੀਅਨ ਲੀਗ ਫਲਾਉ ਕੋ ਅਕਾਉਂਸੋ ਅਖੁਨ ਯੇ ਸ਼ੀਲਾਬੀ ਲੋ ਸੋਚཐਾਬਾਰੇ ਟੋਟਨਗੋ ਨਾਈਪੀਰੋ ਚੈਂਪੀਅਨ ਲੀਗ ਕੁਆਟਰਫਾਈਨਲ ਟੱਟ ਲਾਦੇ ਮੀਲਾਨ ਗਾ ਨਾਪੋਲੀ ਨੇ ਯਿੰਸੈਨ ਆ ਮਾ ਫਿਟ ਲੋ ਮਹਾ ਬਿਆਨਪੈ ਇੰਟਰਵੀਲਾਨ ਨੇ ਸਿਮੀਫਾਈਨਲ ਮਾ ਟੁਈ ਲਾ ਨਾਈਪੇ ਸ਼ੀਦੇ ਦਾਬਿਮ ခုနှစ်ချန်ပီယံသူတို့အသင်းအနေနဲ့ချန်ပီယံလိဖိုင်နယ်ကိုဒုတိယအကြိမ်တက်လာနိုင်စွမ်းရှိတယ်လို့ဆိုထားပါတယ်။ရိုမာအသင်းရဲ့နည်းပြဂျိုစီမွန်ယိုကဒီဟာဒီမာရိုမာကိုနောက်ထပ်ဥရောပဖလားတစ်ခုရဖို့နဲ့ချန်ပီယံလိဝင်ခွင့်ရဖို့ကသူရဲ့အဓိကပြည့်မှတ်လို့ဆိုထားတယ်။ကလပ်သင်းရဲ့ပေးထားတဲ့ဘတ်ဂျက်တွေကလည်းအကောင်အဆုံးဆွမ်းဆောင်ထားတဲ့ဂျိုစီမွန်ယိုကဥရောပထိပ်တန်းကလပ်တွေကသူ့ကိုလိုချင်ပေမဲ့ဒီအသင်းကပဲသူ့အနေနဲ့ဆက်ရှိဖို့ဆုံးဖြတ်ထားတယ်လို့ဆိုထားတယ်။မန်ချက်စတာစီးတီးရဲ့တိုက်စစ်မှူးအလင်ဟာလန်က FA Cup ပြိုင်ပွဲမှာလည်း Tabi hat trick တွေးနိုင်ခဲ့ပါတယ် Elha Lanka FC ကွန်မတီအသင်းရဲ့ဘန်လီကိုဟက်ထရစ်၃ခုထပ်သွင်းနိုင်ခဲ့တဲ့အတွက်ဒီယာတီအတွဲမှာဟက်ထရစ်၆ချိန်မြောက်ရခဲ့တာပါအိုင်လန်ဟာလန်ဟာစီတီအသင်းတัวပြိုင်ပွဲဆုံမှာ52ခုទွင်းထားခဲ့ပြီးတော့ဒီနေ့ယာတီမှာ6ချိန်မြောက်ဟက်ထရစ်နဲ့အဲဒီဟက်ထရစ်တွေအားလုံးကိုအင်ကွင်းမှာទွင်းနိုင်ခဲ့တာဖြစ်တယ်စီတီတัวပရီးမီးယားလိဂ်မှာဟက်ထရစ်၄ချိန်ချန်ပီယံလိဂ်မှာဟက်ထရစ်တစ်ချိန်နဲ့အာဖရိကမှာဟက်ထရစ်တစ်ချိန်ទွင်းနိုင်ခဲ့တာလည်းဖြစ်တယ်ဖက်ဂွာဒီယိုလာကာဒိုသူ့အသင်းနေနဲ့ဟာလန်ကိုစာချုပ်တတ်တန်းထပ်တိုးဖို့နဲ့သူ့ရဲ့ကွန်ထရက် အချို့ကပြောင်းလဲဖို့ပြင်ဆင်နေရှိတယ်ယူရိုတန်းရာရ ෝජ ိစာချုပ်ချုပ်ဆိုထားတဲ့အလန်ဟာလန်ကိုကလပ်အသင်းဘက်က2024မှာထွက်ခွာသွားမဲ့စာချုပ်ကိုဖျက်သိမ်းပြီးတော့သူတို့အနေနဲ့စာချုပ်တိချုပ်ဆိုသွားမှာဖြစ်တယ်လို့ဒီကေလို့ထွက်သွားမယ်ဆိုရင်တောင်မှစာချုပ်တိအားပြောင်းရွှေ့ခြင်းကိုစီတီကစိတ်ကြိုက်ခေါ်ဖို့အတွက်သူ့ရဲ့လက်ရှိ2028စာချုပ်ကိုစာချုပ်ပြောင်းလဲဖို့နဲ့အသစ်ပြန်လဲပြင်ဆင်ဖို့ကြိုးပမ်းနေတာလည်းဖြစ်တယ်လီဗာပူးရဲ့နည်းပြရာဂန်ကလိုကာတော့ဒီယာဒီမာဥရောပချန်ပီယံလိဂ်ဝင်ကွင်းကြီး ဘောထရူးတင်းကအကောင်းဆုံးအခွင့်အရေးရှိတယ်လို့ဆိုထားတယ်။အထူးပြင်းတော်တန်အပန်းရောက်နေတဲ့အချိန်တစ်ဖက်မှာနျူကာဆယ်ကနိုင်ပွဲရထားပေမဲ့လီပါပူးဟာ တီအသင်းနေကံဖို့ရှိသေးတယ်လို့သတို့အသင်းဟာဘွဲစဉ်အနေထားရကျက်နေတယ်ပဲချန်ပီယံလိဝင်ကွင်းထွက်မလျှော့သေးဘူးလို့ဆိုထားတယ်။ကလော့အနေနဲ့ဒီနည်းယာတီတွင်းမှာသတို့အသင်းရဲ့ခြေစွမ်းပိုင်းကိုအားရကျေနပ်မှုမရှိပေမဲ့နွေယာတီမှာပြင်ဆင်ပြောင်းလဲမှုတွေရဖို့တော့ပြောနေထားတယ်။ရာဂဲကလော့ကရိုဘတ်တိုဖမ်ပီနိုကိုဆုံးရှုံးလိုက်တဲ့အချိန်အထူးသဖြင့်ဒီယာတီမှာကစားမပောင်းများစွာဒဏ်ရပြေတနာကသတို့အသင်းရဲ့ရလပိုင်းကိုအများဆုံးထိခိုက်ခဲ့တယ်လို့ကလော့ကဝန်ခံခဲ့ပြီးတော့သတို့အသင်းအနေနဲ့ နောက်ရတီမာတော့အရင်လိုချాంပီယံဆုကိုစိန်ခေါ်နိုင်တဲ့အဆင့်တန်းမျိုးရောက်နိုင်ဖို့မျှော်လင့်ထားတယ်လို့ဆိုထားပါတယ်။အန်တိုနီယိုခွန်တီကထ ोत् နန်ကဆောင်ပြန်ကို3-2ဒခုဦးဆောင်ခဲ့ပြီးမှတေချာတော့တဲ့အပိုးတော်တော်လေးစိတ်ပျက်လျရှိတယ်။အထူးသဖြင့်အသင်းရဲ့ဩခရာဒန်နယ်လီဘီအပါဝင်ကစားမားတွေကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့တယ်။ကစားမားတွေဟာဒခုကောင်းတမားတွေအနိုင် yor စစ်လုံးဝမရှိသူတွေလို့ဝေဖန်ခဲ့သလိုအသင်းဩခရာအပါဝင်နှစ်ပေါင်း20လောက်ဆုဖလားမရတာကဒီအသင်းဘာကြောင့်ဒီလိုဖြစ်နေလဲဆိုတာကို အပြေရှားမြာပူလို့ဆုတ်ခဲ့ပြီးတော့ပြည်တင်ဝေဖန်ခဲ့တဲ့ထော်နန်ဘတ်ကတော့နီပြာအန်တိုနီယိုကွန်တီကိုနိုင်ငံတကာဝိဖြစ်မှာပဲထုတ်ပေဖို့စဉ်းစားလဲရှိတယ်လို့သတင်းတွေနဲ့တက်နေတယ်။အစပိုင်းတုန်းကအန်တိုနီယိုကွန်တီကိုယာဒူကထုတ်ပေသွားမှာမဟုတ်ပဲယာဒီကုံတီအသင်းမှာဆက်ထားပြီးတော့မှာယာဒီကုံကအပြောင်းလဲလုပ်ဖို့စဉ်းစားထားပေမယ့်စပါအသင်းနီပြာကိုတိုင်က International Break မှာအသင်းကနေထွက်ခွာခြင်းတဲ့ပုံစံမျိုးနဲ့အင်တာဗျူးမှာပြင်းပြင်းထန်ထန်တုံ့ပြန်ဝေဖန်ထားတာလည်းတွေ့တယ်။အာဖြင့်နယ်သိရဲ့နောက်ခံလူ William S လီပါကဒန်ယာပြတနာကြောင့်ပြင်သစ်လူရွေးစင်တီးရဲ့ယူရိုပါချစ်စပွဲတွေကနေနှုတ်ထွက်มาဖြစ်တယ်။ဆာလီပါကဟိုတနေ့ကကစားခဲ့တဲ့ယူရိုပါလိပွဲမှာဒန်ယာရရှိသွားခဲ့တဲ့အတွေ့မီခေအာတီတာကလည်း ခဲ့ရတာဖြစ်တယ်။ဒီညမှာအာစနယ်အသင်းရဲ့နောက်ခံလူကပြည်တိလည်းရွေးစဉ်အသင်းဒီပြဒေရှော့ရဲ့အသင်းမှာပါဝင်မှုရှိမှာမဟုတ်ပေအသင်းကနှုတ်ထွက်တောင်းတာမှာဖြစ်တယ်။ထူမြတ်စုကလည်းဒံယာပြသနာကြောင်းတချို့ report တွေမှာတလားကညီတလားချိုတီနားသွွားနိုင်ပွဲရှိတယ်လို့ဆိုတဲ့ထူမြတ်စုကလည်းအဲ့ပွဲမှာဒံယာကြိတာဖြစ်ပြီးတော့အာစနယ်အသင်းနီးပြကိုတိုင်ကသူတို့နှစ်ယောက်ရဲ့အချင်းတွေကိုအဆုံးတုံသည်စောင်းမြော်နေစေဖြစ်တယ်လို့ဆိုတဲ့အာစနယ်အသင်းဟာစောင်းရသည့်တုံးကချိုးပိုင်းကတဲ့ဝိုက်ခိုက်ဆီတို့ကိုຫນွောတီမှာတချို့ပြန်လဲခေါ်ယူဖို့ကြိုးပမ်းမှာဖြစ်ပါတယ်။ Brighton အသင်းရဲ့ကိုင်လယ်ကစားမົ້າကိုပေါင်85တန်နဲ့ကားလာမှုကိုပေးချထားတဲ့အချိန်လူယာဒီမာတို့တကြော့ပြန်လဲခေါ်ယူဖို့ကြိုးပမ်းသွားမယ်လို့ပေါ်ပြထားပါတယ်။ Chelsea အသင်းရဲ့နည်းပြ Gran Potter ဟာဒီနေ့က Everton ကိုနိုင်ရတဲ့အချိန်မှာလူစားပြောင်းတဲ့အမားကနေတေးကြတဲ့ပေါ်ပိတ်သက်တွေကဝေဖန်လျက်ရှိတယ်။ Potter ကတော့လက်ရှိအချိန်အထိသူတို့အသင်းဟာယုံကြည်မှုအပြည့်ဝရှိလို့ Diartyma ကလပ်အသင်းတစ်ခုခုလုတ်ပြနိုင်လိမ့်မယ်လို့ဆိုထားပြီးတော့သူရဲ့လူစားလဲမှုကိုပြန်လဲကာကွယ်ထားတယ်လက်ရှိမှာတော့ 첼시가프리미어리그마아신30트윈다셋시니다래피트디첼시의권레가자마메이센망가도클럽띵가톳과러마피트들로에이전틱고샤프웨타피로에이전틱네어두랑퀘러마래피트디리미메의어소야24네여시데망가첼시때마6네테가얍시라게베메아틴틱고비앙슈보네아투비뉴카슬리버풀네맨체스터시티맨체스터유나이티드아틴디가망고쌓지니다래피트디첼시아틴이네디아고실바고9년레외세인뿌에디아피마변레 ဆုံးဖြူနိုင်ဖို့နီဇယ်လီယာရှိတဲ့လက်ရှိမှာဆ ில் ဘာကဒန်ယာကအနေငယ်ပြောင်းလဲကောင်းမွန်လာပြီးတော့မချာမီချေလွိုင်းမှာပဲချယ်ဆီအသင်းရဲ့리ချင်းကန်ကိုပြောင်းလဲလုံဆောင်ဖို့ရှိပါတယ်ချယ်ဆီရဲ့တွင်လေကစားမားအန်ဂိုလိုကန်တီကသူ့ရဲ့ဒန်ယာပြည်တရာတွေအားလုံးကိုနောက်ကချန်ထားခဲ့ပြီးတော့အကောင်းဆုံးချယ်ဆီတို့ပေးဆက်တော့မယ်လို့ပေါ်ပြထားတယ်ကန်တီကလည်းရာဒီကုံမာစာချိုးတက်တန်းကုံဆုံးမှာဖြစ်လို့ချယ်ဆီကတက်တန်းမတိုးနိုင်သေးပဲဖြစ်တယ်မန်ချက်စတာယူနိုက်တက်အသင်းက ဂလေဇာမီတာစုရဲ့အယောင်ဝယ်ကိုစောင့်မြော်နေစေဖြစ်လို့ကာတာလုံငန်းစုပိုင်ရှင်ဒီကဂလေဇာရှိကနေ6ဘီလီယံနီပါနဲ့ဝယ်ယူဖို့ကြိုးပမ်းနေစေဖြစ်တယ်။ကာတာပိုင်ရှင်ဒီကဆာချီရက်ကလစ်ကိုကြော်ပြီးသူတို့ဘက်ကငွေပူပေးနိုင်ဖို့ပြင်ဆင်ထားပြီးတော့ဂလေဇာတောင်းဆိုထားတဲ့တန်ကြေးအထိပေးဖို့ဒီဆုံးဖြတ်ထားတယ်လို့ဆိုတယ်။ United အသင်းအနေနဲ့လက်ရှိမှာအော်စီမန်နဲ့ဟာရီကိန်းတို့နှစ်ယောက်ကြားကဘ누구ကိုခေါ်ယူရမလဲစဉ်းစားနေစေဖြစ်တယ်။ Manchester United အသင်းက Osimango လည်းစိတ်ဝိစားလို့ Hurricane ကိုလည်းခေါ်ကြည့်နေသလိုတဖက်မှာတော့타이 சி အော်ပရှင်12 Benjamin Sakko ဆိုတဲ့ RB Suspect ကတိုက်စစ်မှုကိုလည်းစောင့်ကြည့်နေတာလည်းဖြစ်တယ်။ဆဖီယာကိုအငှားသွားကစားနေတဲ့ Manchester United အသင်းရဲ့နောက်ခံလူ Els Tenness ကအသင်းနဲ့ဂျင်ဆိုင်ရမယ့် United နဲ့ဆဖီယာပွဲကို ပါဝင်クイရရှိမှာဖြစ်တယ်ဒါပေမဲ့ဆဗီယာကတော့သူတို့အနေနဲ့အလက်တဲလစ်ကိုနွေရာဒီမှာအပိသက်ဝယ်ယူတွားမှာမဟုတ်ဘူးလို့ပေါ်ပြထားတယ်ပက်ထရီဗီယားရာကိုယာဒုကထောက်ပေးလိုက်တဲ့ခရစ်စပယ်လစ်ကရိုင်ဟော့ဆင်ကိုနှီးပြတိတ်ခံဖို့ပြင်ဆင်နေပါတယ်လက်ရှိမှာတော့ရိုင်ဟော့ဆင်ဟာခရစ်စပယ်လစ်သိင်းရဲ့နှီးပြတိတ်အဖြစ်တရောပြောင်းလဲရောက်ရှိလာဖို့ရှင်မစားနေသလိုပယ်လစ်ကလည်းသူ့ကိုပြောင်းလဲအစားထိုးဖို့ပြင်ဆင်နေတာပါဒါရိုက်ကစိတ်ဝင်စားစရာနောက်ဆုံးရအကြမ်းတင်ပါအလုံးအခြေအနေဒီမှာလေဂျီရိုဘုံအောင်ရမီ